ရှိတာပေါ့အသက်ရှိတာပေါ့ဘုကတော့တော်တော်ဝင်အခုလေးမဝင်တော့လာသေးနားလည်းရှိဘယ်လိုပုံစံဆိုလဲအာကရုံးတုံးပါကျွန်တော်ဘုံကြီးဝမှာပေါ့ဒီတိုင်းကရုံးတုံးပါပြောတော့စိတ်ကုန်တယ်အဲ့လိုလာမှာပေါ့ကျွန်တော်ပုံမှန်တော့မရှိကျွန်တော်လှုပ်ချင်တာလှုပ်တယ်ဥပမာကျွန်တော်အရှိထားချင်တယ်ကျွန်တော်စိတ်ပဲကျွန်တော်ထားလိုက်တယ်တိုးချင်တဲ့ချက်ချင်းတိုးပြလိုက်တယ်အဲ့လိုမှမဟုတ်ဘူးလောကကတုံးတုံးချင်တယ်တုံးချလိုက်တယ်ဘလို့ညာလို့အဲ့လိုမျိုးမရှိကျွန်တော်ဘယ်လိုလောက်တုံးချင်မလဲပေါ့မပြောတတ်ဘူးကျွန်တော်စိတ်အဲ့လိုမျိုးကတိကာကိုပြည့်ပြီးစိတ်မရှင်းတဲ့အချိန်စဉ်တော့ရှင်းတဲ့ဟာတစ်ခုခုရှင်းချလိုက်ကျွန်တော်နဲ့ပတ်သက်ကျွန်တော်ခန္ဓာကိုယ်မှာရှိတဲ့အရာတိုင်းကျွန်တော်ချစ်တယ်အဲ့တော့ကိစ္စတစ်ခုစိတ်ညစ်ရင်အဲ့ဒီပုံမှာပဲဟိုပေါ့စိတ်ညစ်ရဲ့အဲ့စိတ်ညစ်တဲ့အပေါ်ပဲကျွန်တော်ကကြည့်လိုက်တာဘာကြောင့်စိတ်ညစ်နေလဲပြဿနာတစ်ခုခုပေါ့နော်အဲ့ပုံမှာစိတ်ညစ်နေရဆိုရင်ဟိုပေါ့အဲ့စိတ်ညစ်မှုကဘယ်ရောက်လာဆိုတော့အဖြစ်ရှာအဖြစ်ပြန်ရှာပေါ့နော်အဲ့လိုမျိုးပေါ့ဒီလိုမျိုးစိတ်ညစ်တော့တခြားအရာကိုပုံချရဲဆိုတာဟာမကျွန်တော်စီမှာမရှိဘူးလူတိုင်းမယုံနဲ့ပေါ့နော်အဲ့ဒါသင်ခန်းစာတော့ကျွန်တော်ကောင်းကောင်းရတယ်ဘာကြောင့်လဲဆိုတော့ကျွန်တော်လူယုံလွယ်တာတော့မဟုတ်ကျွန်တော်ကလူတွေတနာတတ်တာတနာတယ်ဟိုသူတို့တစ်ခုဖြစ်ကိုဘဝနဲ့အများနဲ့ရှင်ပြီးတော့ကျွန်တော်တွေးကြည့်တယ်ကျွန်တော်ကိုယ်တိုင်းလည်းအခုဒီနေ့ဒီချိန်ဒီကျွန်တော်ပိုင်းငုံဆိုပြီးရက်တည်လာတယ်သို့တော်လည်းဟိုလောကအောက်ခြေကနေကျွန်တော်ဝင်လာခဲ့တဲ့အချိန်ကျွန်တော်ဘဝကိုကျွန်တော်ကောင်းကောင်းနားလည်တယ်နားလည်ခါကြောင့်တကယ်အခက်အခဲဖြစ်နေတယ်လူလေကိုယ့်ရဲ့စိတ်ကိုယ့်ရဲ့ဘဝနဲ့ရှင်ပြီးတော့အများနဲ့ကျွန်တော်ကလေးလာမိတယ်တုံးသက်မိတယ်ဟိုပေါ့စဉ်းစားပေးမိတယ်ဗောနော်အများနဲ့ဒါပေမဲ့တချို့လူတွေကမတန်ဘူးဗျဟုတ်တယ်တော့ပဲကျွန်တော်ပြောသက်တယ်ကျွန်တော်ရဲ့ product ပေါ့နော်ကျွန်တော် product အစ်စ်လေးပြိဿနဲ့မကြခင်ကျွန်တော်ထိတွေ့တော့မယ်လို့ကျွန်တော်ထင်တယ်ထင်တာမဟုတ်ထိတွေ့ခွင့်ရောက်ကျွန်တော်လုပ်နေရပေါ့နော်ပြိမကြခင်လဲကျွန်တော်ပြောတော့မှာပြောပြတော့မှာကျွန်တော်လက်ရှိလဲကျွန်တော်ကဘယ်လိုပြောမလဲအကောင်းဆုံးပြလုပ်နေတဲ့အချိန်ကြတော့လေဘာထက်မဲ့ဆိုတော့ပြိဿနည်းနည်းလေးရင်ခုန်စီအောင်လှုပ်ထားတော့ရှေ့ဆက်ပြီးတော့အလုပ်ပညာနဲ့ပတ်သက်ပြီးတော့เนาะကျွန်တော်အကောင်းဆုံးစ조사သွားမယ်လို့တချို့ပြိတ္တတွေကကျွန်တော်ဘာလို့ရုပ်ရှင်မရိုက်လဲအများကြီးမေးကြတယ်ရုပ်ရှင်ကားနဲ့ကန်လန်းတယ်ဒါပေမဲ့ကန်လန်းလိုက်တိုင်းလဲကျွန်တော်ဟောပေါ့ဘယ်လိုပြမလဲမော်ဒယ်အလုပ်ကိုလဲကျွန်တော်ကလည်းဒီဇိုင်းမမလုပ်ဖြစ်တယ်လုပ်ပြခါကျတော့ခါကျရုပ်ရှင်ရဖို့ကျွန်တော်ရက်20ရက်30တောင်းတဲ့ချိန်ကျွန်တော်ကဒီဘက်စကေဂျူးလာအကုန်လက်ခံထားပြီးသားပြီးတော့ဘလို့မှမရိုက်ဖြစ်ဘူးအမြင်နဲ့ဒီလိုပုံစံနဲ့ပဲကျွန်တော်ပြတ်တာများတယ်အဲ့ဒီနဲ့ပဲကျွန်တော်ဟိုမော်ဒယ်ဖက်မှာပဲတောက်လျှောက်ကျွန်တော်ရိုက်ဖြစ်နေတာပေါ့ဟောအေးပေါ့ပေါ့အဲ့လိုပဲဖြစ်နေတာပေါ့ဟုတ်ကဲ့တိတ်မကြောင်ရင်တော့ရုပ်ရှင်မှာကျွန်တော်အသက်လည်းငယ်ပါသေးတယ်ဟုတ်